Hello အားလုံးပဲမင်္ဂလာပါကျွန်တော် official ကနေအားလုံးကိုပြန်လဲဆိုလိုက်ပါတယ်เนาะဒီနေ့မှာတော့ကျွန်တော်တို့ကြည့်ရမယ့် video လေးတွေကတော့เนาะ Asia နိုင်ငံနေပိုင်းတရင်ထူးလေးတွေကိုကျွန်တော်တို့ကြည့်ရှုပြီးတော့เนาะနောက်မှာလဲဇော်ဝင်းတယောက်เนาะဒီလိုမျိုးတွေအာတီနောင်အော်နေမှာလဲဆိုတော့ကျွန်တော်တို့ကြည့်ပြီးနောက်ဆုံးမှာကတော့เนาะအလင်းဝင်လာတဲ့တက်တာတွေကပြောပြတဲ့ video file လေးကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်เนาะကဲအရင်ဆုံးเนาะ Asia နိုင်ငံတရင်လေးတွေကိုကျွန်တော်တို့အရင်ဆုံးကြည့်ရှုလိုက်ကြရအောင်เนาะရှမ်းမစစ်စင်ရင်နယ်မြေတွင်နော်စစ်ကောင်စီတန်ချက်ကတစိကူနော် RPG ဖြစ်ပြက်ခတ်ပစ်စည်းနိုင်ခဲ့ပြီးစစ်တုံးပန်းများကိုလက်နက်များဖြင့်တူဖန်စီရရှိထားတယ်ဆိုတဲ့တဲ့ရင်လေးပဲဖြစ်ပါတယ်နော်လုံးဝကိုအားရဖို့ကောင်းပါတယ်နော်ကဲပုံလေးလည်းကြည့်တိုင်းနော်တစ်ချက်အမှဖန်စီရမြေနောက်ပိုင်းမှာကတော့တနားစီယာလေးတွေနော်အဲ့ဒီတဲ့ရင်လေးကိုအပြည့်ဆုံးကျွန်တော်တို့ဒူနာထောင်းလိုက်ကြရအောင်နော်ရှမ်းမစစ်စင်ရင်နယ်မြေအတွင်း PDF တပ်ဖွဲ့တွေကအချမ်းဖက်စစ်ကောင်စီရဲ့တန်ချက်ကကားတစိကို RPG နဲ့ပြက်ခတ်ပစ်စည်းနိုင်ခဲ့တဲ့အပြင်စေကောင်စီတပ်သားတွေကိုလည်းလက်နက်တွေနဲ့အတူအရှင်ဖန်စီရမိထားတယ်လို့ရှမ်းမစစ်စင်ရေးဆောင်ရွက်မှုမှာပါဝင်တဲ့ဩကဖတ်တပ်ဖွဲ့စီကနေသိရပါတယ်။ဇူလိုင်လ6ရက်နေ့နဲ့9ရက်နေ့တွေမှာမန္တလေးနန်းရင်းကနေစစ်ကူထွက်လာတဲ့အချမ်းဖတ်စစ်ကောင်စီရဲ့တန်ချက်ကကားနှစ်စီးတဲ့ကတစီးကိုရှမ်းမစစ်စင်ရေးတဲ့မှာပါဝင်နေတဲ့ PDF တပ်ဖွဲ့တွေနဲ့ဩကဖတ်တပ်ဖွဲ့တွေကရှမ်းမစစ်စင်ရေးနယ်မြေအတွင်းမှာပဲ RPG နဲ့ပစ်ခတ်ဖြတ်စီးနိုင်ခဲ့တယ်ဆိုပါတယ်။ဒါပြင်စစ်စင်ရေးအတွင်းစစ်ကောင်စီတပ်သားတွေကိုလည်းစစ်သုံးမှန်းအဖြစ်လက်နက်6လက်နဲ့အတူအရှင်ဖန်စီရမိထားပြီ။အဲ့ဒီလိုဖန်စီရမိထားတဲ့စစ်သုံးဘက်တွေကိုနိုင်ငံတကာစစ်သုံးဘက်ဥပဒေနဲ့အညီထိမ့်သိမ်းထားတယ်လို့လည်းသိရပါတယ်။ကဲရန်ကုန်မှာအားရဖို့ကောင်းတယ်နော်။ခုရပိုင်းကနေ့စဉ်နေ့တိုင်းတရင်ကောင်းတဲ့ကြီးပဲကြားရတယ်ဆိုတော့လုံးဝကိုကျေနပ်စရာပါပဲနော်။ကဲနောက်ထပ်တရင်လေးကိုဆန်းနှားထောင်းလိုက်မယ်နော်။အချမ်းပတ်စစ်ကောင်စီရဲ့ဝင်ကြီးဌာနတွေနဲ့ဦးစီးဌာနတွေရဲ့လျှို့ဝှက်အမိန့်တွေညွှန်ကြားချက်တွေဟာဖြစ်တဲ့မီဒီယာမှာ Viber Group ကနေတဆင့်ပေါက်ကြားခဲ့တယ်ဆိုပြီး Viber အသုံးပြုတဲ့ဒင်းပေးဖို့ဒါတွေကိုပါလုံးဝမပြုတ်လောက်ကြဖို့အချမ်းပတ်စစ်ကောင်စီရဲ့ပြည်ထောင်ဝင်ကြီးရာပြည့်စုသူကအမိန်ပေးလိုက်ပြန်တယ်လို့ပြည်ထောင်ရေးသတင်းရှင်းလင်းကရန်ကုန်ခေတ်တကိုပြောပါတယ်။အဲဒီလိုစစ်ကောင်စီရဲ့လျှို့ဝှက်အမိန်ညွှန်ကြားချက်တွေဟာအထူးသဖြင့်ခေတ်သစ်မီဒီယာစီမံပေါက်ကြားနေတာကိုလုံးဝရပ်တန့်ရမယ်ဆိုပြီးတော့ကိုအဲဒီပြည်ထောင်ရေးဝင်ကြီးရာပြည့်စုသူကပြောသွားတာဖြစ်တယ်လို့ပြည်ထောင်ရေးသတင်းရှင်းလင်းကပြောထားပါတယ်။လက်ရှိစစ်ကောင်စီရဲ့ဝင်ကြီးဌာနတွေနဲ့ဦးစီးဌာနတွေမှာအရေးကြီးတဲ့ကိစ္စတွေလျှို့ဝှက်တင်တာတွေကိုအပိုင်းလိုက်ခွဲခြားပြီးညွှန်ကြားဖို့နဲ့တဲ့င်းနဲ့စာရွက်စာတမ်းတွေရဲ့လုံခြုံရေးချိုးပေါက်မှုမရှိအောင် Viber ကပေးပို့ဓာတ်တွေကိုပါလုံးဝမလုပ်တော့နဲ့ဆိုပြီးပြောသွားတယ်ဖြစ်ဓာတ်တွေကိုတာဝန်ရှိတဲ့သူအစစ်စစ်ကလည်းချက်မှတ်ရမယ်ဆိုပြီးတော့ပါပြည်ထောင်ရေးဝန်ကြီးရာပြည့်စုသူကတောင်ကြီးမြို့မှာပြုလုပ်ခဲ့တဲ့အစည်းအဝေးအတွင်ပြောသွားတာဖြစ်တယ်လို့ပြည်ထောင်ရေးသတင်းရှင်းမြစ်ကရန်ကုန်ခေတ်တကိုပြောထားပါတယ်ကဲဗျာအရန်ကြီးရယ်နော်မပေါက်ကြအောင်ထိမ့်သိမ့်ပါတယ်ဆိုမှအခုသတင်းလည်းအကုန်လုံးပြန်ပေါက်ကြပြန်ပြီနော်ကဲစစ်တဲ့ရဲ့စစ်ခွေးရဲ့လုံခြုံရေးကတော့လုံးဝကိုမရှိတော့နော်ကျွန်တော်တို့စစ်ခွေးရဲ့တထမဆုံးတို့ရဲ့ပတ်တော်သားဖရဲတီရဲ့အများကြီးရှိရဲဆိုတာတိရလို့အရန်ကိုဝန်တာရပါတယ်နော်ကျွန်တော်ထက်တရင်လေးကိုဆန်းနှားထောင်းလိုက်မယ်နော်ရှမ်းမြင်းမြောက်ပိုင်းလာရှုံမြို့ကအချက်ဖက်စစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်ကနေလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်နေတဲ့အတွက်လာရှုံမြို့နေပြည်သူတွေစစ်ဘေးရှောင်ဖို့ကြိုးစားနေကြတာဟာကားတွေရာပေါင်းများစွာပိတ်မိနေကြတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်ကိုပြောပါတယ်ဇူလိုင်လ9ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာလာရှုံမြို့ကအချက်ဖက်စစ်ကောင်စီရဲ့ခမရ900ခွန်တရင်ကို MNDAA ဦးဆောင်တဲ့မဟာမိတ်တပ်တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်စစ်ကောင်စီရဲ့အရှိန်မြောက်တိုက်စစ်ဌာနချုပ်ဝင်းနယ်ကနေလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်နေခဲ့တယ်ဆိုပါတယ်။အဲ့ဒီနောက်ဒီနေ့ဇွန်လ10ရက်နေ့မနက်ပိုင်းမှာတော့လာရှုံမြို့ပေါ်ကပြည်သူအများစုဟာစစ်ဘေးရှောင်ဖို့အတွက်ကားတွေနဲ့မြို့ကနေထွက်ခွာမှုစူးစမ်းနေကြရမှာမြို့အတွက်မှာပဲကားတွေရာနဲ့ချီပိတ်မိနေကြတယ်ဒေသခံပြည်သူတွေကပြောပါတယ်။လက်ရှိလာရှုံမြို့မှာရှိတဲ့ပြည်သူ60ရာခိုင်နှုန်းကျော်လောက်ကမြို့ကိုစုခွာပြီးထွက်သွားကြတယ်လို့40ရာခိုင်နှုန်းလောက်ကတော့ကျန်နေသေးတယ်လို့လာရှုံမြို့နေပြည်သူတို့ကပြောထားပါသေးတယ်ခင်ဗျလာရှုံမြို့မှာကတော့နော်စစ်ခွေးတွေကဘယ်လောက်တောင်ရုပ်မှရက်ဆက်လဲဆိုရင်နော်ပြည်သူတွေကိုလူသားတိုင်းလှုပ်ပြီးတော့မြို့ထက်ကနေနော်ထွက်လို့မရအောင်ဒါပြင်မြို့ပင်ကလူတွေလည်းလာရှုံမြို့ထက်ကိုဝင်လို့မရအောင်အဲ့လိုမျိုးလူသားတိုင်းလှုပ်ပြီးတော့ရုပ်မှရက်ဆက်နေတာနော်မင်းတွေကလည်းတို့စစ်စကား9000ယောက်ခွန်ကိုကျွန်တော်တိမ့်ပိုက်ပြီးနောက်ပိုင်းနော်ရှက်ရမ်းရမ်းပြီးတော့လေရင်နေနဲ့နော်အဆက်မပြတ်ဘုံတွေကျဲနေတာနော်ပြည်သူအိမ်တွေလည်းတော်တော်များများထိတဲ့လှုပ်တည်ရနော်ပုံတွေကတော့ဒီချက်မှာ confirm တေးဘူးဆိုတော့ပုံတွေကတော့မတက်လာသေးပါဘူးเนาะတက်လာတယ်ဆိုတော့เนาะကျွန်တော်ထပ်ပြီးတင်ပြပေးပါမယ်เนาะကဲနောက်ထပ် DVV ကဖော်ပြထားတဲ့ live show မျိုးသတင်းလေးကိုဆက်နှားထောင်းလိုက်မယ်เนาะသူအသိခံပါကရှမ်းပြည်နယ်ဝန်ကြီးချုပ်ဦးအောင်ကစားထားမှုနှင့်ဗိုလ်ချုပ်နိုင်နိုင်ဦးနဲ့တိုင်းမှုဗိုလ်ချုပ်စိုးတင်တို့၃ယောက်ကိုတာဝန်ကနေအနာပေးမယ်လို့စစ်ကောင်းဆောင်ကညွှန်ကြားထားကြောင်းစစ်ဘက်နဲ့နေဆက်သူတွေစီကသိရပါတယ် MNDAA နဲ့ပူးပေါင်းဖွဲ့တွေကတိုင်းစစ်ဌာနချုပ်အခြေဆက်ရာ live show မျိုးကိုတက်ခဲ့တာချိန်မှာတော့စစ်ကောင်းဆောင်က live show မျိုးအသိခံပါကတာဝန်ရှိသူကိုတာဝန်ကနေအနာပေးမယ်လို့ညွှန်ကြားခဲ့တာဖြစ်တယ်လို့အဲ့ဒီသတင်းရင်းမြစ်ကပြောပါတယ်တရားဝင်စာထုတ်ညွှန်ကြားတာမဟုတ်ပေမဲ့လှုပ်မိတ်နဲ့ညွှန်ကြားတာလူရဲ့ကြိုက်တဲ့လက်နက်တွေသုံးလို့ရတယ်ရေးကြီးကလာရှုအသိခံရဖို့ပဲသိခံရရင်သုံးစလုံးနားပြီးဝန်ကြီးချုပ်ကနားမယ်ဗိုလ်ချုပ်နှစ်ယောက်ကိုအရင်ရပို့မယ်လို့ပြောပါတယ်တိုက်ပွဲတွေမဖြစ်ခင်တည်းကရှမ်းမြောက်ကိုထိုးစစ်ဆင်နိုင်မှုဘေးနောင်စစ်ဆင်ရေးကိုအကောင့်တွေပေါ်ခဲ့ပြီးမယ်တိုက်ပွဲဖြစ်လာချိန်မှာအရာမရောလို့ထပ်မံသတိပေးတာဖြစ်တယ်လို့လည်းအငြင်းစားအရာရှိတယောက်ကသုံးသပ်ပါတယ်စစ်ကောင်းဆောင်နေတဲ့ဝန်ကြီးချုပ်ဦးအောင်
time move bojo sudin, two time move bomujo jojo tong, nero wendi bomuji se wene, pua mu bomuji tono roe, midazu wenego, nebido cotaragale, a chakaina pianello, see lila do yoga don't about it. Secure got a young go show my chalo, no? Lennon is on Tonchina Tones, Viroma, Viro not be doing OA in the Beltown, PC Gondo Malamati, Adamuri Gasequire Gabama Gomaju, no? Lashamu Gono, Legion and Bone General goes away, Gabriel Muanta, Aya be Pioni, let's go send out and be now when I come calling or two, Pioma, no? And then he pull out a jabber down and do. Lennon kind of yes, a can you? Song be needed. Amandi Kukanu, Pioja Lalu. Pioja, Pioja. Then ya, lo. Tenigo, sonama temisa nabara. Tengadia. Tenya long tenigo, tengadia. As you know, you, the zinu, nasinu, kakada, and those in lazy logo. Tell I send I net. A yivoalo, ma, biambia, any other absolute penny. Tell her, I don't know, time you let chit, damaro, let chit, ludia, vinero. You look lay in it, Danny, say with Zara, a large of you in my barbini vile. ရှမ်းပြည်နယ်မြောက်ပိုင်းဘာဖြစ်နေပြီလဲငါတို့တက်မလို့သားတွေဒီလောက်အပေါ်တော်လင်းနေဒီလိုတဝီဝီနဲ့တက်နေအောက်မှာဘလောက်တော့မှာထိုးစစ်စင်နေရပြီလဲဆိုတဲ့အတွင်းနဲ့ဖះမှာဆူတောင်းပေးနေတာဒီအန်အန်နေမြောက်သုံးကောင်ပေါ့မြောက်သုံးကောင်ဖွဲ့လာချိုးမြို့မန်အိုက်အထက်ကကူတဲ့မှာအရင်အားထောင်ချီတဲ့ထောင်ကြီးပိုင်းမှာတော့ထောင်ကြီးပိုင်းရှိတဲ့မြောက်သုံးကောင်မြောက်သုံးကောင်လေးအဲ့မှာရောက်လို့နေတယ
ယ်လို့နင်ကပြောတာနော်ဘာမှမရဘူးနင်တိလာနင်တို့အဲ့လိုမျိုးရတော့မယ်လို့ပြောပြီဆိုမှကြောင်တော့တိန်းတော့မှာနော်အဲ့ဒီမျိုးတွေကိုအဲ့ကြံကြေခွဲပြီးတော့အော်မနေနဲ့ဦးနော်အဲ့ချိန်ကျနင်အိုးနေတယ်ဆိုရင်လည်းစောက်ကိုယူကိုမဆိုင်တာနော်တိလာဆိုဘိုင်းကျွန်တော်တို့အမေသားသမီးတွေတီးဖို့ကနော်အဲ့လိုမျိုးဘောမလော်ပြီးအော်နေပြီဆိုရင်လုံးဝပဲတေးချရတယ်ကျွန်တော်တို့အဲ့ဒီနေရာကိုတင်းရတော့မှာနော်တို့တွေတိုက်တဲ့ပညာကနော်ပြေးမယ်မပြေးဘူးဆိုရင်အလံပြူထောင်းမယ်မဟုတ်ဆိုရင်လည်းအမေကိုမလွန်ဆန်နိုင်လို့ပါဆိုပြီးတော့နော်အဲ့လိုမျိုးအတန်တွေနဲ့လာလိုက်မယ်နော်ကဲတော့ဆုံးဗီဒီယိုလေးကတော့နော်စစ်ခွေးတွေဘူကြီးတွေကနော်ဘလောက်တောင်ယုံမှာပြီးတော့သူရဲ့လက်အောက်သားတွေကိုတေရွန်းထဲပို့တာလဲဆိုတာကိုလက်အောက်ကတက်တိုင်ကကျွန်တော်တို့ဖက်ကိုပူပေါင်းပြီးတော့ပေါ်ထုတ်ရတဲ့ဟာလေးကိုကျွန်ရဲတို့ဆန်းနှထောင်းလိုက်ကြရအောင်နော်စိတ်ကွက်သွားတာပါလေဆိုတော့ကျွန်တော်တို့ပေါင်းတယ်အဲ့တော့စိတ်ကွက်ပါအကုန်လုံးလို့ပါခဲတယ်မှာဒါမှန်သူဒီထဲမှာရှိရမှာပါဟောပြောတယ်တိုင်းမှုရှိအဲ့ဒါဆက်သွေးရှိမယ်အာဝေရှိမယ်ကဒီ၃ယောက်ပဲရှိရမှာဒါပေမဲ့အကုန်လုံးကဒီထဲမှာကျွန်တော်တို့ဝင်တာကျွန်တော်တို့ဝင်ပေါင်းထုတ်တယ်ဆိုစိတ်တော်တော်လေးတော့ကွက်သွားတာပေါ့နော်ညနေမိုးချုပ်သွားတော့အကြံပြုနေတယ်ပြန်ထွက်တော့အဲ့လိုပဲကျွန်တော်တို့ကိုရှေ့ထွက်ချာရှေ့ပေါက်ကိုထွက်ချာဒီတွင်းကိုသွားခိုင်းတာနော်ကိုရှေ့လွတ်တယ်နော်နိုင်ငံသူတွေကသူတို့ဆက်ကောင်းဆောင်ပေါ့နော်ကျွန်တော်တို့မောက်ထော်တာတခွဲမှုပေါ့နော်ပုံမှုအခြေအနေပေါ့နော်အဲအမှန်ငယ်သူတွေကသူကဆက်ကောင်းဆောင်ဖြစ်တဲ့အတွက်သူကိုယ်တိုင်အရှိမရင်မောင်းတန်းပြီဟုတ်တယ်မလားဒါငင်းပါလို့ငင်းပါလို့အမင်းကတော့စီနီယာကြတော့ဘာလို့လုပ်အမင်းကတော့ဒါစီနီယာဆက်တဲ့အတွက်ငင်းပါလို့ဒီလိုလေးတွေပဲကြံစိတ်ပြာမှာပေါ့နော်အဲ့လိုမရှိဘူးအဲ့သူပြောချင်တာပြောတဲ့အခါကျတော့အရှိကိုစက်တန်းနဲ့ဘူးနဲ့တကားထမြင်တာပေါ့နော်အလားဘုံဘုံလာသူဆက်ကောင်းဆောင်မှာဘယ်လိုရှိလဲတိုက်တော့เราลูกค้าเราเนาะชื่อมาอืมเราก็เลยเอาขึ้นได้จ้ะเราชื่อจ้ะพี่ก็เซฟบัตรนี่ล่ะเราก็ทุบเลยอ่ะเนาะอืมเซฟบัตรนี่ก็ทุบเลยอ่ะไม่ยูไม่คุยแล้วไม่ยูเราไม่ยูไม่ยูไม่โดอูถ้าเปียวเจ้าหนี่ก็เนาะชื่อตัวอ่ะเนาะไอ้เฉยมาเราไอ้นอกแท้มาเนี่ยเราก็เสร็จตัวนี่เสร็จตัวนี่อืมกูจะเมนูเลยป่ะเนาะเราเสร็จตัวนี่เสร็จตัวนี่ก็ไอ้เฉยมาซิ้นลงไม่ยาเลยมูชุบได้ถึงซ้องซ้องโมเล่ชุบได้ถึงเราชื่อยกตัวอ่ะป่ะเนาะชื่อยกได้เฉยจ้ะเราก็แทบอยู่กูจะเสร็จตัวเลยกูจะเมนูเนี่ยกูจี้กองเลยป่ะเนาะเสร็จตัวသူတို့ကတော့အောက်ဆက်ထမ်းမှာကျွန်တော်တို့ဘဲတဲ့ဆိုင်တာလာအောက်ဆက်ထမ်းမှာမိမိလေးပဲစဉ်တက်တယ်အဲ့မှာကျွန်တော်ဘဲတဲ့ဆိုင်တာခါကျတော့သူကဖုံးထွက်ပြောရင်းနဲ့တုံးကတစ်ခါလာတော့တစ်ခါကထက်ပြန်ဝင်အတုံးချပြီးတော့တစ်ခါပြန်ထွက်တော့ကညာစကုတ်နဲ့တစ်ခါထက်ပြစ်ခံအဲ့လိုထက်ပြစ်ခံလဲခံပြီးဆက်တွယ်ပြီးတော့ဆက်တွယ်ပြီးတော့သူကအဲ့နဲ့ဘွားရဲ့တငင်းတို့နှာနေရုံနဲ့ငါတို့ကဟိုကစနိုက်ပါတမမတိသေးလို့တန်းပြောလိုက်အောင်လို့လမ်းပြောတော့စနိုက်ပါတမကမတိလို့ပြလိုက်ပြီကြားတယ်ဆိုပြီးသွားတယ်ဆင်းလာမယ်ဆိုတော့ရက်ထားပြီးတော့အဲ့ဒါကျွန်တော်တို့ကခြေပိတာဟုတ်ကူကြည့်တော့မင်းတို့အဲ့မှာကိုကျွန်မရဲ့ဘာလို့ဆိုတော့သူတို့တက်ချိတ်ပြီးဆင်းလာကြဆိုကျွန်တော်တို့ဒီဆင်းသွားတာပေါ့နော်ကျွန်တော်တို့ဒါကျွန်တော်တို့ဘန်ကာဆိုလို့ဒီဘက်မှာကျွန်တော်ဘေးပေါက်ရှိတယ်။အင်တာဘေးမှာကျွန်တော်ချန်ပြူးဖောက်တာရှိတယ်။အဲ့ရညောညူကတော့ဆင်းလာ။ဆင်းလာပြီးရှူတဲ့ကဆင်းပြီးနောက်ကနေအဆင်းပြီးလမ်းဆုံးမရောက်သေးဘူးကျွန်တော်တို့ဟိုဘက်ဒီရက်ွက်ထိတ်ပြီးရောက်လိုက်ရောက်တော့ကျွန်တော်တို့နောက်ကနေပို့ကြည့်နေတာပေါ့နော်။ယုံမာတာနော်။ပြတာပေါ့နော်။ပိုးနေလှမ်းပြတော့တုံးလုံးလာပြီနော်။တုံးလုံး။တုံးလုံးတုံးလုံးလှမ်းပြတ်။အလှမ်းပြပြီးလည်းပြပြတော့ကျွန်တော်တို့အဲ့နော်အင်းရောခဏဝင်ဒီမှာသူတို့ကတနက်ဖောက်ပြီးပေါ့နော်သူတို့ဒီမှာရှိရလာခဲ့ပေါ့သူတို့ရှိရင်တော်တော်ရောက်အောင်သွားတာဖုံးမှာ
သူတို့အနားရောက်မှဖုံးပြီးပြပြီးတော့တွားဟုတ်ကဲ့အဲ့ဒါသူတို့ပဲရောက်သွားကျွန်တော်တော့ဟိုခုမှတွေ့ကြုံခဲ့တာမဟုတ်ဘူးဒီချူပြင်းမှုဖြစ်စေပါတယ်ဒါတွေကတော့အခုချူပြင်းမှုဖြစ်တယ်ဆိုတော့စကံကုန်လေးတိုက်ခံတယ်ဆိုတော့ဒါတော့ပြောရတော့ဟိုအတင်းသွားတော့ပဲဒီကျွန်တော်လည်းဒါစစ်ထဲမှာစစ်တပ်ထဲမှာနေခဲ့တာလေနှစ်ပေါင်းမနေတော့ဟိုချူပြင်းမှုဖြစ်စေဆိုလည်းမနေတော့ဘူးကျွန်တော်ကစိတ်မကောင်းစိတ်မကောင်းဖြစ်သွားတယ်စိတ်မကောင်းဖြစ်သွားရကြောင်းရပြောပြတာသူကပဖို့မှာအပွင့်နေထားတာလေအပွင့်နေတာဒါချီတွန်းမှုဖြစ်ပြီဆိုရင်ဒါစစ်ကောင်းတော့သူကိုမှန်းပေးရတော့မှာတကယ်ဘယ်တယ်ဆိုင်နဲ့အရှိဟုတ်ဒါလာပြီးတော့ဘယ်ဖွဲ့ရတော့ဘာလို့ဘယ်ဖွဲ့ရတော့ကာပြအားလုံးမလို့လုံမယ်ဆိုတာဒါအောက်ကတပည့်သားသမီးနဲ့ဒါတဏ္ဍာမင်းညှိနိုင်တယ်ဟိုတိုက်ကမဲ့အရာဝတ်လို့အခုကမဟုတ်ဘူးလေကျွန်တော်ကျွန်တော်ကြတော့အခြေဆုံးပါပို့ရကျွန်တော်ပို့လို့ကျွန်တော်ဟိုမတိုက်ရဲလို့ပြောတာလေသူကြတော့ဘန်ကာထဲမှာလုံးဝတူတူနေတယ်နေပြီးတော့ကျွန်တော်တို့ကြတော့အဲ့လိုမျိုးပါအရှိမပဲတဲ့တိုင်းပြက်အဲ့ဒါပြောရှင်ပဲတဲ့တိုင်းပြက်နေတော့ဘန်ကာကတုံးချခွေးစိတ်နေလို့မရတော့နေလို့မရတော့တဲ့အဆုံးရတော့ကျွန်တော်ကနေနိုင်တော့ဘူးလीနေနိုင်တော့ကျွန်တော်ဝင်သွားတယ်ဝင်သွားရဲ့ဘာလာလောက်တာလဲဒီဘန်ကာဝင်လို့မရဘူးလို့နေလို့မရတော့တုံးချပြူတော့ကျွန်တော်နောက်ပံပါတခါထပ်ပြောကျွန်တော်ထပ်သွားတယ်ကျွန်တော်အချိန်ကြီးကျွန်တော်ဘာမှမပြောသေးဘူးကျွန်တော်ထပ်သွားတယ်နေကျွန်တော်တနေကုန်တနေကန်းကျွန်တော်နေတယ်ပြေးပြေးပြီးတော့နေတယ်မိုးချုပ်မိုးလဲချုပ်လဲချုပ်တော့ကျွန်တော်ပြန်ထွက်လာပြန်ထွက်လာတော့ကျွန်တော်တခါအရှိမသွားပြန်နေတယ်ကျွန်တော်ပြောတာဘုံကဘာလုံးမှာလဲလို့စစ်တိုက်မှာလားဒီတိုင်းမှာနေမှာလားကျွန်တော်ပြီးတော့မဟုတ်ဘူးလေမင်းတို့အဲ့အရှိမပဲနေတယ်ကျွန်တော်ပြောလာလေဒါဘုံမှာပွင့်နေထားတဲ့အော်ရှင်းနေပုံတရားလာအချိူလာပဲတိုက်နှစ်ယောက်အတူတိုက်မှာလာဒါအကုန်လုံးတန်တိုင်းမင်းညှိနိုင်တဲ့ဒီစပွဲတွေဆိုတာတန်တိုင်းမင်းညှိနိုင်တဲ့လုံမှာအောင်မြင်မဲ့အရာဝတ္ထုအဲ့ဒါမင်းတို့သွားတဲ့ဆိုတော့သူ့ကြည့်တော့သူကဘန်ကာထဲပြန်ဝင်နေကျွန်တော်တို့ကတော့ဟိုလိန်ပိန်ပြီးတော့ပရိနေတော့နေအဲ့ဒါပြောတော့ကျွန်တော်ဘုံဘောလာလို့သွားမှာဆိုတော့ဘာမှမပြောတော့ကျွန်တော်စိတ်ပက်တည်းနေတယ်သူမယူဘူးွာလို့ကျွန်တော်လည်းတကောက်ရိုင်းတိုင်းပဲကျွန်တော်ပြောထားတယ်မယူဘူးွာလို့ကျွန်တော်အဲ့ဆက်တွေ့နေတော့ကျွန်တော်သွားပြီးတော့အရှိပန်းမှာတော့သွားထိုင်တော့ထိုင်လို့ပဲဒုံးလာဒုံးလာလဲကျွန်တော်တိတ်ပြီးတော့ဘာလို့မဖြစ်တော့စိတ်ကတော်တော်မကောင်းဖြစ်သွားတာပေါ့ဘာဖြစ်လဲဆိုတော့လူကောင်းကောင်းမွန်မွန်နေရတဲ့အချိန်တနတ်တန်ဘာတန်မကြားတဲ့အချိန်ဒီလူကြားသူကြားတဲ့ရောက်ပြီးဆိုရယ်သူကတော့ဟိုအပေါင်းကြီးလူပါတော့နေဒီအောက်ချီအောင်ပေါ့အမှန်ပဲဘာပေါ့ညာပေါ့ဆဲလိုက်ဆိုလိုက်လူချင်းရောက်ရယ်ဟိုနှိတ်ကိုတလူလူဖြတ်ပွဲတလူပါသူတို့အကောင်ပေါ့သူတို့လုံးလို့ရတယ်ဆိုရယ်စကူရဆိုင်တဲ့လောက်တာအရေးကြောင်းဖြစ်လာရင်သူတို့နေရနေရမရှိတော့သူတို့လုံခြုံမှုအတွက်ပဲသူတို့အရယူရဲကျန်တဲ့အောက်ကကိုယ်တပည့်သားသမီးဘလို့နေရမယ်ဘလို့ထိုင်ရဘလို့အဆင်ပြေမလဲဆိုတာသူတို့မှမတွေ့တော့ဘူးသူကဟိုငါအဆင်ပြေပြီးတော့ငါမိသားစုအဆင်ပြေပြီးတော့ကျန်တဲ့ပုံပါဖြစ်ဖြစ်ဆိုရဲပုံညာမျိုးပဲကျွန်တော်လည်းစဉ်းစားတာအခုဒီစစ်တိုက်နေရတာလေဒီကရင်ပြည်နယ်မှာလည်းနှစ်နှစ်ကျော်နှစ်နှစ်ဖြစ်လာပြီ။ဘာကြောင့်တိုက်နေရတာ?ဘာ။ဘာကြောင့်ဒီစစ်ကိုတိုက်ကြတာလဲ?စဉ်းစားရတယ်။အခုချိန်ကြီးစဉ်းစားလို့မရဘူး။ကဲကြည့်ဦးမြားစစ်တိုက်နေတာဘာလို့တိုက်နေမှန်းတောင်းမရကြဘူးနော်စစ်တိုက်ကလူတွေကနော်။အဲ့လိုမျိုးသူ့လူမျိုးလူတွေလည်းတော်တော်များများရှိပါနော်။အဲ့ဒါကြောင့်ကိုမျိုးမှာရှိတဲ့စစ်ခွေးတွေဆိုရင်ဖုန်းတွေပေါ်ဒီမှာတုံးနိုင်တဲ့သူတွေဆိုရင်တော့နော်အသက်နိုင်ဆုံးစကားပြောလို့ရတဲ့စစ်တပ်တွေနဲ့ခင်တဲ့သူတချို့တွေရှိရလေနော်။တို့တွေရှိတို့အဲ့လိုမျိုးလူမျိုးတွေစီအဲ့လိုမျိုးလူမျိုးတွေဆိုရင်တော့နော်အဲ့လိုမျိုးလူမျိုးတွေဆိုရင်စစ်ခွေးတွေကလည်းနည်းနည်းအပါစားပေးတယ်လေနော်တို့တွေစီမှာအဲ့လိုမျိုးဗီဒီယိုလေးတွားပြအဲ့ဒါဆိုရင်တို့လည်းသဘောပေါက်အောင်နော်ဘာလို့စစ်တိုက်နေတာလဲငါတို့ဘာလို့စစ်တိုက်နေတာနော်ငါတို့ကိုစထရင်းဝင်နေတဲ့ပြည်သူတွေကိုဘာလို့ငါတို့တိုက်နေတာလဲဆိုပြီးတော့တို့နည်းနည်းပါလေအတိလေးပါလေးဝင်လာအောင်လို့မဟုတ်ဆိုတော့ကြည့်မှာသူလည်းဘာလို့တိုက်နေမှန်းတောင်မသိရှာဦးကြည့်အောင်နှစ်နှစ်ကျော်နေပြီနော်အန်အော်ဖို့တောင်ကောင်းနော်ဘာလို့တိုက်မှန်းတောင်မသိဘူးဆိုတော့ကဲအားလုံးပဲအားရကြမယ်လို့ထင်ပါတယ်နော်အချိန်ပြီးတော့အဆုံးအထိကြည့်ရှုပေးကြလို့လည်းကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုကြိုင်းပြေဆုံးကြမယ်နော်